အားလုံးမင်္ဂလာပါခင်ဗျာကျွန်တော်နာမည်ကတော့ KB ဖြစ်ပါတယ်ဆောင်းထရက်ဘီးချန်နယ်ကနေပြန်လည်ကြိုဆိပ်လိုက်ပါတယ်ကျွန်တော်ဒီနေ့တကယ်ချင်းတော့ကိုမျှဝေပေးမယ့်အကြောင်းအရာကမျူစစ်သီအိုရီဖြစ်ပါတယ် FS Studio မတိခတ်ခင်အရင်ဆုံးတည်ထားမှာမျူစစ်သီအိုရီပေါ့နော်မျူစစ်သီအိုရီကိုအရင်သိဖို့အတွက်ကျွန်တော်ဘာတိရမလဲဆိုတော့ဒီပီအန်ကိုခလုတ်တွေရဲ့လှုပ်ဆောင်မှုကိုကျွန်တော်တွေသိရမယ်။โอเคပီအန်ကိုခလုတ်တွေမှာကျွန်တော်တွေ C D E F G A B C ဆိုပြီးတော့ရှိတာပေါ့။အဲ့မှာအဖြူခလုတ်ကခုနှစ်လုံးအနက်ခလုတ်က၅လုံးရှိတယ်။โอเคဖြူခလုတ်တွေမှာနာမည်ရှိရဆိုရင်အနက်ခလုတ်တွေမှာနာမည်မရှိဘူးလား။အဲ့လိုနာမည
နဲ့ F နဲ့ကြတော့တန်ဝက်ဖြစ်သွားမယ် F နဲ့ G နဲ့ကြတော့တန်ပြေ G နဲ့ A နဲ့ကြတော့တန်ပြေ A နဲ့ B နဲ့ကြတော့တန်ပြေ B နဲ့ C နဲ့ကြတော့တန်ဝက်နော်အဲ့တဘောတိုင်းပဲ D နဲ့ C နဲ့ D နဲ့ကြာဒီကောင်ကိုကျွန်တော်တို့ C sharp or D flat လို့ခေါ်တယ်ဘာလို့ခေါ်လဲဆိုတော့ C ထက်အတန်တဝက်မြင့်ပြီးတော့ D ထက်အတန်တဝက်နှိမ့်တာကိုခေါ်တာပေါ့နော် C sharp C ထက်အတန်တဝက်မြင့်ရင်သူ့ဘယ်လိုခေါ်လဲ C sharp D ထက်အတန်တဝက်နှိမ့်ရင်သူ့ကို D flat လို့ခေါ်တယ်အဲ့လိုပဲ D နဲ့ E နဲ့ကြားမှာလည်းတန်ဝက်ရှိတယ်ပေါ့ဘယ်လိုမျိုးလဲဆိုတော့ D ထက်အတန်တဝက်မြင့်ပြီးတော့ E ထက်အတန်တဝက်နှိမ့်တာကို D sharp သို့မဟုတ် E flat E နဲ့ F နဲ့ကြားမှာအတန်တဝက်အတန်ဝက်မရှိဘူးအဲ့ဒါကျွန်တော် piano club တွေကိုမှုံဝင်သွားစီတယ်အဓိကအကြောင်းရင်းပေါ့နော်ကျွန်တော်တွေဟိုတချို့ music theory တွေစာအုပ်တွေမှာဘယ်လိုဆိုရိုးလေးရှိလဲဆိုတော့3နဲ့4ကြားတန်ဝက်မရှိ9နဲ့1ကြားတန်ဝက်မရှိဆိုတော့နော်ကဗျာလေးတစ်ခုရှိတာပေါ့ okay အဲ့ဆိုရင် E နဲ့ F နဲ့ကြားတန်ဝက်မရှိဘူး okay F နဲ့ G နဲ့ကြားကတန်ဝက်ရှိတယ် F နဲ့ G နဲ့ကြားတန်ဝက်ရှိတယ် okay F ထက်တဝက်မြင့်ပြီးတော့ F ထက်တဝက်မြင့်ပြီးတော့ G ထက်တဝက်နှိမ့်တယ်အဲ့ဒါကိုကျွန်တော်ဘယ်လိုခေါ်လဲဆိုတော့ F sharp သို့မဟုတ် G flat လို့ခေါ် G ထက်တဝက်မြင့်ပြီးတော့ A ထက်တဝက်နှိမ့်တာကို G sharp သို့မဟုတ် A flat လို့ခေါ်တယ် A ထက်တဝက်မြင့်ပြီးတော့ B ထက်တဝက်နှိမ့်တာကို A sharp သို့မဟုတ် B flat လို့ခေါ်တယ်အဲ့နှစ်ခုခြား B နဲ့ C နဲ့ခြားကတော့တန်ဝက်မရှိဘူးပေါ့နော်အဲ့ဆိုရင်ကျွန်တော်တို့တွေတချင်းတစ်ပုတ်ကိုတီးတဲ့အခါမှာကီးကိုတီးရမယ်ပေါ့ G key လား A key လား C key လားစသဖြင့်ကျွန်တော်တို့ကီးတွေနဲ့တီးဆောက်ရတယ်ပေါ့ဘယ်ကီးနဲ့ဆိုမှလဲပေါ့နော် Okay ကျွန်တော်အဲ့လိုကီးတွေကိုရှာဖို့အတွက်က C major scale ရဲ့ကီးတွေကတော့လွယ်ပါတယ် C major scale ရဲ့ notes တွေကတော့ C D E F G A B C ရှိခုနှစ်တန်ပေါ့နော် Okay D major scale ရဲ့ note တွေကိုကျွန်တော်တို့ဘယ်လိုရှာမလဲပေါ့ D major scale ကကျွန်တော်တို့ D E အဲ့လိုမျိုးတောက်လျှောက်အဖြူခလုတ်တွေပဲမပါတော့သူ့မှာအနက်ခလုတ်တွေပါလာဘာဖြစ်လို့အနက်ခလုတ်တွေပါသွားလဲဆိုတော့ကျွန်တော်တို့ခုနကကျွန်တော်ပြောခဲ့တဲ့အတိုင်းပဲ3နဲ့4ကြားတန်ဝက်မရှိ9နဲ့1ကြားတန်ဝက်မရှိဆိုတဲ့ဆိုရိုးတိုင်းပဲကျွန်တော်တို့နံပါတ်တီနဲ့ရေးတဲ့အခါမှာအဖြူခလုတ်တွေကြီးပဲကြာမနေတော့ဘူးအနက်ခလုတ်တွေပါပါသွားတယ်ပေါ့ Okay အဲ့ဒါလေးတွေကိုကျွန်တော်ဘယ်လိုတွက်ယူမလဲဆိုတော့ကျွန်တော်ပြောပြချင်ပါတယ်အရင်ဆုံးကျွန်တော်တို့တွေ C major scale မှာဆိုရင်ခုနကကျွန်တော်ပြောသလိုပဲအဖြူခလုတ်တွေကြီးပဲပါ C D F G A B နော် Okay C major scale မှာဆိုရင်တော့ရှင်းရှင်းလေးပါ C D E F G A B ဆိုတော့အတန်လေးပါမယ်ပေါ့နော်ဒါကိုကျွန်တော်ခေါင်းစဉ်လေးတမ်းမယ် C major scale ကျွန်တော်ပြောတဲ့ music theory နဲ့ဆိုရင်တော့ဂဏန်းလေးနှလုံးမမှန်ရမယ်ပေါ့2 2 1 2 2 2ဆိုရဲဂဏန်းလေးပဲမှန် Okay เนาะအရှိမထည့်ရင်3ညဆိုတာထည့်လာเนาะ FL နဲ့ကြာ3ညလို့ထည့်မှာကျွန်တော်တွေစပြီးရေးလို့ကောင်းမှာ Okay အဲ့ဒါဘယ်လိုမျိုးနဲ့သွားလဲဆိုတော့ C နဲ့C နဲ့ D နဲ့ကြားမှာကျွန်တော်တို့ရေးကြည့်မယ် C major scale ဆိုရင်အရင်ဆုံးနံပါတ်1 C လို့ခြာရေးเนาะ C လို့ခြာရေး C major scale C major scale မှာရှိတယ် notes တွေသိချင်အရင်ဆုံး C ဆိုရင် C လို့ခြာရေး C major scale မှာမဟုတ် C minor ပဲဖြစ်ဖြစ်အကုန်လုံး C နဲ့စာရင် C လို့ခြာရေးလိုက် Okay C လို့ခြာရေးဒီမှာကျွန်တော်ပြမယ်ဒီမှာလည်းကျွန်တော် C လို့ရေးလိုက်မယ်เนาะ CC ပြီးတော့ကျွန်တော်တို့ဒီမှာနံပါတ်ကလေးရပါလေ2เนาะ3ညပြီးရင်2ဆိုတော့3ညနေစရေးပဲ3ည1 2 Okay ဒီမှာပါလေ D ပေါ့ Okay D ကနေနောက်တစ်ခုကဘယ်နှခုရရမလဲ2ခေါက်ထက်ရရမယ်3ည1 2 Okay အဲ့ဆိုရင်ဒီမှာ D E နောက် E နဲ့နောက်တစ်ခုကကြာတော့ကျွန်တော်ဘယ်နှခုဘယ်နှလုံးရရမလဲဆိုတော့တစ်လုံးမရရတော့အဲ့တော့
E F 3 T ဆိုတော့ဒီမှာ F ဒီမှာကြတော့ဗာလဲနှစ်ခုနှလုံးရေးရမယ်3 1 2ဆိုတော့ G ဒီမှာထပ်ပြီးတော့ထပ်ရေးရမယ်နှလုံးထပ်ရေးရမယ်3 1 2ဆိုတော့ A အဲ့တော့3 1 2ဆိုတော့ B Okay ဒီရလေးကတော့လွယ်တာပေါ့ဘာလို့အဖြူခလုတ်တွေပဲလေ CMSK ရဲ့ note တွေသိရင် CDFGAB နော် CDFGAB ပေါ့ဒါလေးကလွယ်တာ Okay ကျွန်တော်တို့ D major scale ကိုသွားကြည့်မယ်ဆိုရင်အဲ့လိုမျိုးကျွန်တော်တို့ CDFGAB ဆိုပြီးအဖြူခလုတ်တွေပဲဒီမှာအဖြူခလုတ်တွေပဲဖြစ်မနေတော့ကျွန်တော်ခဏပြောလို့ပေါ့ E နဲ့ F ကြားတန်ဝက်မရှိ B နဲ့ C ကြားတန်ဝက်မရှိဆိုတဲ့အတိုင်းပဲပေါ့နော်အဲ့တော့ကျွန်တော်တို့ဒီ D major scale ကိုရှာတဲ့အခါမှာလည်းကျွန်တော်တို့ခုနကပြောတဲ့အတိုင်းဒီ221222ဆိုတဲ့ number ကလေးတွေကိုအရင်ဆုံးချရေးလိုက်နော်221222နော်ချရေးပြီးဆိုရင် D major scale ကိုရှာမယ်ဖြစ်ရင် major ပဲဖြစ် minor ပဲဖြစ်ကျွန်တော် D ဆို D ပဲချရေးဒီပုံမှာကျွန်တော်တို့တုံညာလေးတင်လိုက်ဒီလိုချရေးပြီးသွားရင်ခုနကအတိုင်းကျွန်တော်တို့ရေးမယ် D ဆိုဒီမှာကျွန်တော်ပြင်လို့ပါလဲ D ဆို D လို့ချရေးလိုက်တယ် D ပြီးတော့ပါလဲအတန်ပနတ်3ညပြီးတော့ပါလဲ2 2ဆိုတော့3ည1 2 D ပြီးတော့ E โอเคကျွန်တော်အမှန်ချင်းလေးချစ်ထားလိုက်မယ်ကိုရေးပြီးတဲ့ဟာလေးတွေကိုတည်အောင်လို့โอเค E ပြီးတော့နောက်တစ်ခုက3ည1 2 F ရှက်လာမယ်နောက်ခုချစ်ပြီးပါပြီနောက်တစ်ခုကအခုဆိုရင်ဘနလိုင်းဘနလုံးပြီးပါပြီလေ22ပြီးပါတယ်နောက်တစ်ခုကဘာထပ်ရရမလဲ1လို့ရရမယ်3ည1 Okay ဘာလာမလဲ G ဟုတ်ပြီ3ည1 2 A လာမယ်နောက်တစ်ခုက3ည1 2 B လာမယ်နောက်တစ်ခုက3ည1 2 C လာမယ်เนาะကျွန်တော်တို့တွေဒီမှာအခုဆိုရင်ကျွန်တော်ရှာလိုက်တဲ့ဟာလေးကနောက်ဆုံးမှာကျွန်တော်တစ်လို့ထည့်လို့ရသည်221 2221ဆိုပြီးထည့်လို့ရတယ်ထည့်ဆိုရင်အဲ့ဆိုရင်နောက်ထပ် D နဲ့စရင် D နဲ့ဆုံးရမှာပေါ့โอเคမာဆိုရင်3 1ဆိုရင် D ဖြစ်သွား D ကုတ်ကိုတည်ခြင်းအပြင်ကျွန်တော်တို့ဘယ် scale ပဲလာလား C major scale ပဲလာလား F sharp major scale ပဲလာကြိုက်တဲ့ scale ပဲလာလားကျွန်တော်တို့ရှာလို့လွယ်သွားတယ်ပေါ့ဒီ221 222ဆိုတဲ့ကုတ်ကလေးကိုကျွန်တော်တို့အလွတ်ရနိုင်မှာဆိုရင်အဲ့လိုမျိုးပဲကျွန်တော်တို့ C major scale ဆို C major scale ရှိတဲ့နောက်တွေကျွန်တော်အလွတ်ကျရမယ်ဆိုအရင်အချိန်ကြီးလဲကုန်တာပေါ့ Okay ကျွန်တော်တို့ FL Studio မှာကျွန်တော်တို့ဘာမှမသိရသူတွေ music theory မသိရသူတွေအတွက်ကိုလုတ်ပေးထားတဲ့အရာလေးတခုရှိတယ်အဲ့ဒါဘာလဲဆိုတော့ဒီမှာ piano option တို့တော့ပြီး stand နဲ့မှာ major ဆို scale ဆိုရှိတယ်ကျွန်တော်တို့တစ်ချက် click လိုက်တဲ့ကျွန်တော် major scale အကုန်လုံးဒီထဲမှာပါပြီးသားပေါ့နော်ဒါရင်းနဲ့ပဲကျွန်တော် deal လို့မရဘူးလား deal လို့ရပါတယ်ဒါပေမဲ့ဒီလိုမျိုးကျွန်တော်တို့ဒီလိုကုတ်တွေနဲ့ကိုတိထားတော့ FL Studio မရှိလေတခြားသော FL Studio မဟုတ်တခြားသော draw တွေနဲ့တချင်းတိရဲ့အခါမှာဆိုရင်ပို့ပြီးတော့ဟိုအလွတ်ရနေတယ်လို့ဖြစ်တာပေါ့ဗျာပြည့်ရမလားအခုကျွန်တော်တို့လုတ်ထားတာမှန်လားမမှန်လားဆိုကြည့်လိုက်ကွက်တီပဲဒီကုတ်လေးသာတိနေကြိုက်တဲ့ key လာလာကျွန်တော်တို့တိတဲ့ Okay အဲ့ဒါဆိုကျွန်တော်တို့ D major ပြီးတော့နည်းနည်းလေးခတ်တာလေးသွားမယ်ပေါ့ D sharp major ပေါ့ sorry F sharp major scale လေးကိုကျွန်တော်တို့သွားလိုက်တော်မယ်ဆိုကျွန်တော်တို့အရင်ဆုံးပါလဲ3ည221 222ချရေးလိုက်ရေးပြီးဆိုရင် D ဆိုရင်3ညအောင်မှာကိုကပါလဲ F ရှက်ဆိုရင် F လို့ချရေး F ရှက်လို့ချရေးနော် F ရှက်ပြီးတော့ဒီမှာကျွန်တော်ပြင်လို့ပါလဲ F ရှက်လို့ရေးလိုက်ရေးပြီးပါပြီဆိုရင် F ရှက်ပြီးတော့ပါသွားမလဲကျွန်တော်နံပါတ်နံပါတ်စင်ဘယ်လောက်ရေးမလဲနှစ်ခုရေးမယ်3ည1 2 G ရှက် G ရှက်ကနေဘယ်လောက်နံပါတ်စင်ဘယ်လောက်ရရမလဲနှစ်ခုထပ်ရရမယ်3ည1 2 A ရှက်နောက်ပြီးတော့နံပါတ်စင်ဘယ်လောက်ရရမလဲ A ရှက်ကနေတစ်ခုပဲရရမယ်3ည1ဆိုတော့ B နောက်တစ်ခုဘယ်လိုထပ်ရရမလဲ3ည1 2နှစ်ခုထပ်ရရမယ်ဆိုတော့ C ရှက်နောက်ခုထပ်ပြီးရရမယ်နှစ်ခုထပ်ရရမယ်ဒီမှာဆိုတော့3ည1 2ဆိုတော့ D ရှက်နောက်တစ်ခုကဘယ်နှခုထည့်ရရမလဲနှစ်ခုထည့်ရရမလဲ3ည1 2ဆိုတော့ F နောက်တစ်ခုကတစ်ခုပဲထည့်ရရအောင်မယ်ဆိုတော့ F sharp Okay ကျွန်တော်တို့လောက်တာမှန်လားမှားလားဆိုတော့ပြန်စစ်ကြည့်မယ် stand နဲ့ဟိုတော့ major နဲ့ဟိုတော့ပြီးတော့ quality ပါပဲကျွန်တော်တို့လောက်ထားတာနော်
Okay. Hello, D code you general teaching Abintaka. Matagon, Damatama, major skill sharabono, minor skill shashi, harmony major skill shashi, harmony melody minor skill shashi. I let you know, Pabiabame, I will know that the major skill you tita yavavi. Aria Pablo Bionia Levo, no? Aria Pablo Dina let you know the chintio, music theory, a guma FS studio, Savi, Kaimio, DLU, Kiri Chana, Pokemon, the Nostia, Mara, Umabo. Konaga, Simia Skia, Mashie, Qua Simia Kine Diego. Simia Gine, Divi Mele. Simia Gine Diego. Simia Tema Qua C, a college high, A, C, Emana Abchivo. Okay, I FG, Simia Abgema, Simia Skia, Mapare, Nostia, that generally, Timidia, so it has a key jong, Corabo. A good deal of moon, but Nostio, TJ Apia, go the Chinti Akama, Key Machaumene, Roman, oh. Kija, skija, jan, and generally, tilu yara. No, I do it, and not out in general. Pivare, now be your tag on your general below, don't chalo yales or umabo. General debas, some blood cook, call like me. Padamon pare, some blood cook, call like me. Pido, general, a lucha de lum, a lume yau, nobody skidio, general, a yan, a lume yau, so in it. Conoga dime, oh, number lady shot halai, shot have you, tilumuli generally, beat Okay, no, a good Jimmy has gained a demon. Okay, the little talent. Tabby drop in a rural toilet. The my hemp and a lady doing it, a few lady. I know see them, my brother, who chided the low, tea, a loma, game a little. Korea, I dare you, Matita, and a umabo, Jimmy has gained a F my papa, and no FG to up your no slow deal and Kiria, John Wara. Digga, a row. Okay, as an individual, Johnny Babby, your talent, eh? No, not a video, ma, general. Minus key, blue shallet, so I don't know, sub your, pepper, pepper, pepper. Hello, Jesus, dear.